ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစက္ကန့်စီသတ်မှတ်စေ2100ကျပ်ပြည်ပရောင်လှူသားလာစာနှုန်း3500ကျပ်ပြင်ပပေါက်စေ4200ကျပ်စင်ကာပူဒေါ်လာကိုစက္ကန့်စီသတ်မှတ်စေ1533.1ကျပ်ပြည်ပရောင်လှူသားလာစာနှုန်း2588ကျပ်ပြင်ပပေါက်စေ3060ကျပ်ဥရောပတရူရိုကိုစက္ကန့်စီသတ်မှတ်စေ2269.9ကျပ်ပြည်ပရောင်လှူသားလာစာနှုန်း3805ကျပ်ပြင်ပပေါက်စေ4569.6ကျပ်ထိုင်းတပတ်ကိုစက္ကန့်စီသတ်မှတ်စေ59.16ကျပ်ပြည်ပရောင်လှူသားလာစာနှုန်း68.64ကျပ်ပြင်ပပေါက်စေ114.64ကျပ်မလေးရှားတရင်းဂစ်ကိုစက္ကန့်စီသတ်မှတ်စေ444.62ကျပ်ပြင်ပပေါက်စေ885ကျပ်ပေါက်စေရှိပါတယ်ဟုတ်ပြပါငွေလေးလေးနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုရွှေကုန်းတဲ့အတင်းသတ်မှတ်စေ39,9950ကျပ်ပြင်ပပေါက်စေ52,000ကျပ်15ပိတ်ရည်တစ်ချက်သားကိုရွှေကုန်းတဲ့အတင်းသတ်မှတ်စေ38,4625ကျပ်ပြင်ပပေါက်စေ48,900ကျပ်ပေါက်စေရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းနှုံတွေကတော့ဒီဇယ်တလီတာကို2335ကျပ်ပရီမီယံဒီဇယ်တလီတာကို2385ကျပ်အောက်တိန်92တလီတာကို2625ကျပ်အောက်တိန်95တလီတာကို2935ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစင်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအောင်စီစင်းနှုံတွေကတော့စားအောင်စီတပိတ်တာကိုစက္ကန့်စီတက်မှတ်ဈေး9340ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို1200ကျပ်ဈေးပေါင်နေပါတယ်အခုဖော်ပြပါဈေးနှုံတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်